Goran House Channel ရဲ့ Bidin Chip Paraitat များအားလုံးပဲမင်္ဂလာပါရှင်ဒီကနေ့မှာတော့ဆရာမင်းသိန်းခိုင်ရွှေရန်ထူလင်းရဲ့လေကနန်းသမားများအတွက်2022ခုနှစ်တနစ်ဆောင် Hostel ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်အင်္ဂလိပ်ရက်၄ရက်23ရက်22ရက်31ရက်တွေမှာမွေးဖွားတဲ့သူတွေကလေကနန်းသမားများဖြစ်ပါတယ်လေကနန်းသမားတွေက2022ခုနှစ်မင်္ဂလာနှစ်သစ်မှာအရင်နှစ်တွေကနယ်လမ်းမထူနိုင်အောင်ဖြစ်နေဆန်းပါစီကုန်းကောက်ဆရာမရှိလောက်အောင်မွေးချင်တိုင်းမွေးနေပါစီဒီနှစ်ထဲမှာတော့မျက်လဲပြလိုက်သလိုပြက်ကနေပြောင်းပြီးကိုယ်ကနေကောင်းစားမဲ့အချိန်နှစ်ကိုရောက်လာပါလိမ့်မယ်ဘဝတစ်စစ်ချိုးပြောင်းလဲမြင့်တက်မဲ့အချိန်နေကောင်းအခွင့်လန်းကောင်းအဆက်သွယ်ကောင်းတွေပေါ်လာပါလိမ့်မယ်လက်ရှိအဆင့်ထက်အဆမတန်မြင့်တက်သွားပါမယ်ပျော်စရာအကောင်းဆုံးစိတ်ဝင်စားစရာအကောင်းဆုံးနှစ်ဖြစ်ပါမယ်အောင်မြင်ခြင်းစိတ်ချမ်းသာပျော်ရွှင်ခြင်းဩစာအာဏာတိုးတက်ခြင်းအယူအသေးပေးခံရခြင်းအထင်ကြီးလေးစားခံရခြင်းမုန်းနေတဲ့သူများကပြန်ချက်လာခြင်းနေထားတဲ့သူများကနေရာပြန်ပေးခြင်းစသည်တို့ကြုံရတတ်ပါတယ်အဖက်ဖက်ကနေစိတ်ချမ်းသာစရာတွေပေါ်လာပါမယ်အကူအညီကောင်းအပံ့ပိုးကောင်းအဆက်အသွယ်တွေလည်းပေါ်လာပါမယ်တည်င်းကောင်းတွေကြားရတာဝမ်းသာစရာဧည့်သည်တွေရောက်လာတာလည်းကြုံရပါမယ်ယတနာပုံစိုက်တဲ့ဆိုင်ကော်လို့ခြုံပေါ်ရောက်တဲ့ဆိုတဲ့ဂိမ်းမျိုးဟာဒီလိုနှစ်မျိုးကိုခေါ်တာဖြစ်ပါတယ်။နေချင်တဲ့သူတွေကဘလောက်ပဲနေထားနေတာကံတရားကတော့မျက်နှာသာပေးနေပါပြီ။အားလုံးကလက်ပိုက်ကြည့်နေရပါတော့မယ်။မနာလိုတဲ့သူများရှိရင်တော့သူတို့အနေနဲ့ကြည့်နေုံကလွဲလို့ဘာမှမတက်နိုင်တော့ပါဘူး။ရှုံးနေတုန်းကခံထားတာတွေ၊ပေဖြစ်တုန်းကအထုခံထားရတာတွေဒီနှစ်တော့အနိုင်ရပါပြီ။ပေမဟုတ်တော့ပဲတူဖြစ်သွားတာကြောင့်စိတ်ကြိုက်တာထုပေတော့ရှင်ဒီအချိန်ဟာအတော့ကိုအဖက်ဖက်ကကောင်းတော့မယ်လို့နားလဲပါငွေရေးကြေးရေးနဲ့ပတ်သက်ပြီးပြောရရင်ချင်မှတ်ထားတာထက်ပိုမိုအောင်မြင်မယ်ငွေကြေးအကျံစီများအောင်မြင်မယ်ငွေကြေးအခက်ခဲများမှလွတ်မြောက်မယ်ငွေရမခီးများတွားရတတ်ပါတယ်ငွေပေးမဲ့ဧည့်သည်များရောက်လာတတ်ပါတယ်ငွေကြေးကိစ္စများအနှဲငယ်စိတ်ပူပြီးမှအောင်မြင်ပါလိမ့်မယ်အချစ်ရင်းမှာဝမ်းသာကြည်နူးစရာအလဲပက်ကြီးများတွားရတတ်ပါတယ်။ချစ်သူနဲ့ပတ်သက်ပြီးဝမ်းသာစရာသတင်းကောင်းများကြားရတတ်ပါတယ်။ချစ်သူထံမှဝမ်းသာစရာလက်ဆောင်ပစ္စည်းရတတ်ပြီးပန်းနုယောင်တွေလွှမ်းမိုးနေပါလိမ့်မယ်။အရာအလုံးကကြည်နူးစရာ၊ကျင်းနဲ့ပျော်ရှင်စရာတွေနဲ့အတိပီးနေပြီးစိတ်ပူစရာချို့တော့ရောထွေးနေပါလိမ့်မယ်။အိမ်ထောင်ရင်းမှာလည်းအိမ်ထောင်ရင်းဒုက္ခအပြည့်အဝခံစားရတတ်တယ်။သားသမီးမရှိသေးသူများသားကောင်းသမီးယတနာထုံကားတက်ပါတယ်ဆွေမျိုးဝင်ရှုပ်တက်ပါတယ်ကောင်းသောခီးများတွားရတက်ပြီးအိမ်အောင်ဘက်ရဲ့အကျိုးကိုလည်းခန်းစားရတက်ပါတယ်မောင်တထမ်းမယ်တရွက်စိတ်တူကိုယ်တူသဘောတူဖြင့်ကြည်ဖြူနေလိမ့်မယ်ဒီနှစ်အတွင်းကြုံတွေ့ရနိုင်တာတွေကတော့၁ပညာအသိရသင်တန်းတက်ရတက်ပြီးပညာရေးရည်မှန်ချက်များအောင်မြင်ခြင်း၂ဆက်တူလုပ်ငန်းများအောင်မြင်ခြင်း၃အလုပ်နေရာကောင်းသောပြောင်းလဲခြင်းများကြုံရခြင်းလေအောက်လက်ငယ်သားများကိုအကြောင်းပြုပြီးတည်င်းကောင်းကြားရခြင်းအခုညီကောင်းရခြင်း၅ပါပဲလုံးလုံးရဲရဲလုံးပါကအောင်မြင်မှုရခြင်း၆ပြည်ရင်းပြည်ပါခီးများအောင်မြင်ခြင်းဝမ်းသာစရာဧည့်သည်များရောက်လာတတ်ခြင်း၇လုပ်ငန်းစီးပွားငွေကြေးတိုးတက်ခြင်း၈မမျှော်လင့်သောသူထံမှအခုညီကောင်းများရတတ်ခြင်း၉ကြီးမားသောအောင်မြင်ခြင်းများတွေ့ကြုံရတတ်ခြင်းတစေစွန့်စားရသောလုပ်ငန်းများမုတ်ချအောင်မြင်ခြင်းစတိငွေကြေးကိစ္စခုနှစ်ကနန်းဒုက္ခပေးတဲ့ခြင်းများဖြစ်တတ်ပါတယ်အကျိုးပေးတဲ့ဆောင်ကတော့ဘယင်းဥဒ္ဒဖျားနဲ့အဝါရောင်စိန်တို့ဖြစ်ပြီးအကျိုးပေးတဲ့အရောင်တွေကတော့ရွှေရောင်အဝါရောင်ကြေးဝါရောင်နဲ့ရွှေညူရောင်တို့ဖြစ်ပါတယ်တင့်တော်တဲ့ဓာတ်စာကတော့စပြစ်သီးလိမ္မော်သီးရှောက်တံပြာကျွဲကောလေးညင်းဂျင်းပေါင်မုံနဲ့ပြားရည်တို့ဖြစ်ပါတယ်တိထားတဲ့အန်ဒီရီတွေကတော့မီးလျက်စနဲ့အပူတို့ဖြစ်ပြီးတတိထားတဲ့ယောဂါတွေကနှလုံးမျက်စိနဲ့သွေးတိုးတို့ပဲဖြစ်ပါတယ်။ကံကောင်းစေတဲ့နေ့တွေကတနင်္ဂနွေတနင်္လာဖြစ်ပြီးအကျိုးပေးကောင်းတဲ့ရက်နဲ့ကနန်းတွေကတော့10 10 19 28 4 23 22 31 2 17 20 29 9 1625ရက်တို့ဖြစ်ပါတယ်။ယတရားနေနဲ့ကတော့အခိုင်အညံ့တွေပြေပြောက်ပြီးကံတွေကောင်းတဲ့ကောင်းစေဖို့အတွက်မိမိအိတ်ခမ်းမိမိအလုပ်လုပ်သောနေရာမှာနေကြပန်းပုံများချိတ်ထားပါ။ကြွေပကံပြားထဲမှာနေကြဆိတ်ထည့်ပြီးဖျားလူဆွတ်တောင်းပါ။ကလေးများတငယ်ချင်းမိတ်ဆွေများကိုလည်း
ဒီကြစီမကြခဏဒါနာလုပ်ပေးပါမရောက်ဘူးသောနေရာဒေသများသို့မကြခဏခရီးထွက်ပေးပါဆရာမင်းသိန်းခန့်ရှင်ထူလင်းရဲ့အိဋ္ဌသဘောဆောင်သည့်ကောင်းသောဟောချက်များမှန်ကန်၍အနိဋ္ဌသဘောဆောင်သည့်မကောင်းသောဟောချက်များတက်တက်ဆင်အောင်လွှဲမပါစေသည်။